မင်္ဂလာပါခင်ဗျာ2022ခုနှစ်မေလဒုတိယဆယ်ရက်ပတ်အတွက်မိုးလေဝသနှင့်ဇလဗေဒခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာအနောက်တောင်မုတ်တုံလေရဲ့အခြေအနေကတော့အနောက်တောင်မုတ်တုံလေဟာမေလ17ရက်နေ့မှ15ရက်နေ့အတွင်းမြန်မာနိုင်ငံတောင်ပိုင်းဒေသများသို့လကောက်မေလ16ရက်နေ့မှ20ရက်နေ့အတွင်းမြန်မာနိုင်ငံမြဝကျွန်းပေါ်ဒေသများသို့လကောက်အသေးသေးဝင်ရောက်နိုင်ပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေခံမှန်းချက်များအနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာလေပြင်းရနဲ့ရဝန်းတစ်ချိန်ဖြစ်ပေါ်နေပါတယ်။အဲဒီကာလအတွင်းအနောက်တောင်ဘက်တုံလေဟာအာအသင့်တဲမှာအားကောင်းနေပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိုင်အသင့်တဲမှာဒိတ်တူထက်နေပါတယ်။မိုးအခြေအနေခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မှာရွာသွန်းမြက်ခန့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ရွာသွန်းမြက်ထပ်ပုံနိုင်ပြီးမိုးတချုံရွာသွန်းနိုင်ပါတယ်။မိုးရရက်များအနေနဲ့ကလည်းချင်းပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ၄ရက်မှ၆ရက်ခန့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့9ရက်မှ9ရက်ခန့်မိုးတချုံရွာနိုင်ပါတယ်။နေ့အပူချိန်အချိန်တွေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာမေလပုံမှန်အပူချိန်တို့ရဲ့တက်တက်သမာ5ဒီဂရီဆဲလ်စီယက်အောက်ညွန်နေနိုင်ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့မေလရဲ့ပုံမှန်အပူချိန်ခန့်သာရှိနိုင်ပါတယ်ညရဲ့အချိန်တွေခံမှန်းချက်အနေနဲ့ကတော့မေလဒုတိယဆယ်ရက်ပတ်အတွင်းအေယာဝတီမြစ်ဟာမြစ်ကြီးနားမြို့ဗမော်မြို့ရွှေကူမြို့ကတားမြို့နဲ့တပိတ်ချင်းမြို့တို့မှာ၄ပေမှ၆ပေခန့်နဲ့မန္တလေးမြို့စကိုင်းမြို့မြင်းမှုမြို့ပခုတ်ကူမြို့ညောင်ဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္ဒရာမြို့နဲ့ဇလုံမြို့တို့မှာ၂ပေမှ၃ပေခန့်လက်ရှိရေမှန်များအထက်မြင့်တက်လာနေပါတယ်။ချင်းတွင်းမြို့ဟာခန်းနီမြို့ဟောင်းမလီမြို့ဖောင်းပြေမြို့နဲ့မော်လိုင်းမြို့တို့မှာ၃ပေမှ၅ပေခန့်နဲ့ကလေးဝမြို့မင်းကြီးမြို့ကဏီမြို့နဲ့မုံရမြို့တို့မှာနှစ်ပေမှသုံးပေခန့်လက်ရှိရေမှန်များအထက်မြင့်တက်လာနေပါတယ်။မြစ်တာမြစ်ဟာကလေးမြို့မှာတစ်ပေခန့်ဒုထဝရီမြစ်ဟာတီဘောမြို့ရွှေစာရံနဲ့မြင့်ငယ်မြို့တို့မှာတစ်ပေမှသုံးပေခန့်စတောင်းမြစ်ဟာတောင်ကုန်းမြို့နဲ့မတ်တောင်မြို့တို့မှာပေဝတ်မှနှစ်ပေခန့်ရွှေကျင်မြစ်ဟာရွှေကျင်မြို့မှာတစ်ပေခန့်ပဲခူးမြစ်ဟာဇောင်းတူမြို့နဲ့ပဲခူးမြို့တို့မှာပေဝတ်မှနှစ်ပေခန့်တန်လွင်မြေဟာဖားဆောင်မြို့နဲ့ဖန်အမြို့တို့မှာတပေမ၃မိကန်တောင်ရင်မြေဟာမြဝတီမြို့မှာပေဝက်ခန့်ငဝုံမြေဟာမတိုင်းချောင်းမြို့တာပေါင်းမြို့နဲ့ပသိမ်မြို့တို့မှာတပေမ၂ပေခန့်တုံးမြေဟာမူပင်မြို့မှာ၃မိကန်ကလတန်မြေဟာပလဝမြို့နဲ့ကြောက်တော်မြို့တို့မှာပေဝက်မှာတပေခန့်လေးမြို့မြေဟာမြောက်ဦးမြို့မှာတပေခန့်နဲ့ဘေးလင်းမြေဟာဘေးလင်းမြို့မှာတပေခွဲခန့်လက်ရှိရေမှန်များထက်မြင့်တက်လာနေပါတယ်